ဇာတက္ကသိုလ်1389ခုနှစ်ခရစ်နှစ်2025ခုနှစ်စက်တင်ဘာလ29ရက်နေ့မှာတောင်ကုန်မြို့ပြည်သူကေတုမတီဗုဒ္ဓတက္ကသိုလ်ကျောင်းသားကျောင်းသူများရဲ့အမှတ်ရဖွယ်ပါရတိယဩဝါဒခံယူပွဲကိုစတင်ကျင်းပဖွင့်လှစ်တဲ့နေ့ပါပဲ။နောက်ရက်ဒီမှာလည်းပဲရွာမအင်းစင်ဆရာတော်ကြီးတို့နိုင်ငံတော်ဌာနမဟာနာယကအကျိုးတော်ဆောင်ချုပ်မစိုးရိမ်ဆရာတော်တို့အစနိကေဆရာတော်တို့ဘဂုတာမဏေကျော်ဆရာတော်တို့ဒီဆရာတော်ကြီးတွေဟောဝါဒချီးမြှင့်ကြပါပါပဲတပည့်တော်အလက်ကတော့ဥပုံနေ့အလက်ကြတဲ့အတွက်ခုလိုဒီတကူကေတုပတိဗုဒ္ဓတက္ကသိုလ်တရေဝါဒချိုးပွဲပါရဏိယဩဝါဒခံယူပွဲကြွရောက်ပြီးချီးမြှောက်ဖို့ပြင်တဲ့ဒီတကူကေတုပတိဗုဒ္ဓတက္ကသိုလ်ပါမောက္ခချုပ်ဆရာတော်နဲ့တကွာဒီတကူကေတုပတိဗုဒ္ဓတက္ကသိုလ်ဆရာမများကျောင်းသားကျောင်းသူများနဲ့ခုလိုတွေ့ဆုံရတဲ့အတွက်အလုံးကိုပဲဝမ်းသာကျေးဇူးတင်တဲ့အကြောင်းရှေးဥစွာပြောကြားလိုပါတယ်။ဩဝါဒအနေနဲ့တော့ကြီးကျယ်ကြီးပြောမနေတော့ပါဘူး။အဓိကအချက်နှစ်ချက်ပဲပြောပြပါမယ်။ရှင်များတို့တပည့်တော်တို့ရှင်သာမဏေကိုရင်ဝတ်တဲ့အခါဘုံမဟုတ်သိတဲ့မှာဥပဒမရကံဆောင်ရဟန်းခံတဲ့အခါဥပ္ပစေဆရာထံဥပ္ပစေယူရဥပ္ပစာယောမီဗန္ဒီဟောဟိတပည့်တော်ကိုအပြည့်ကြီးပြည့်နေတွေ့ရင်အနီးကပ်အမြဲမပြတ်ဆုံးမသွန်သင်ပြီးပါအဲ့ဒီလိုလျှောက်ထားတဲ့အခါဥပ္ပစေဆရာကကိုရင်တစ်ပါးနဲ့ရံလောင်းတစ်ပါးနဲ့ဆိုရင်လေဘာသာတိကေနအမ္ပါတိတုကိုရင်ဝဲပဲကိုရင်လောင်းပြရှင်လောင်းတွေများမယ်ရဟန်းလောင်းတွေများမယ်ဆိုရင်လည်းဘုဟုဘုံနဲ့ဘာသာတိကေနသဗ္ဗာတိထာဒီလိုဩဝါဒပေးပါတယ်အဲ့ဒီဩဝါဒဟာတသနာလုံးနဲ့အကုန်ဆိုင်တဲ့အတွက်ပါဠိတိကေနသံဃာတိထဆိုတဲ့ဩဝါဒတစ်လုံးနဲ့ပဲအကုန်ပြည့်စုံသွားပါပြီပါဠိတိကေနကြည်ယူဝဲမှုဆောင်သောကိုယ်အမှုရာကာယကံနှုတ်အမှုရာဝစီကံစိတ်ကြံစည်မှုမနောကံကံသုံးပါးဖြင့်တိဝိရသိက္ခာအဓိကိလအဓိစေတာအဓိပညာသိက္ခာကိုသဗ္ဗာတိထပြည့်စုံအောင်နေထိုင်ကြပြည့်စုံအောင်ကြိုးစားအားထုတ်ကြတသနာလုံးနဲ့ဆိုင်တဲ့ဩဝါဒဆိုတော့ဒီဩဝါဒအတိုင်းပါဠိတိကကြည်ညိုဝဲဆောင်ကြည်ညိုအောင်နေထိုင်နေဆိုရင်မိမိအတွက်လည်းအကျိုးရှိမိမိကိုလူလန်းထောက်ပံ့နေတဲ့အလူရှင်ကဓမ္မတွေလည်းအကျိုးများသွားတာပါပဲကြည်ညိုဝဲဆောင်ကြည်ညိုအောင်နေရတယ်ဆိုတာကအမှန်တကယ်ဆိုရင်တော့သိပြီးတော့မသိတာဒါပေမဲ့မိမိကယဟန်ဘုန်းကြီးဦးစင်ကိုရင်ဆရာတော်ဖြစ်နေတယ်အဲ့ဒီယဟန်ဦးစင်ကိုရင်ဘုန်းကြီးဆရာတော်ကလူသားတွေလူစီဝါရေးလုပ်ပြီးတော့ဘဝရပ်တည်ရတာမဟုတ်လူသားတွေလူတန်းနဲ့ပစ္စည်းလေးပါးနဲ့မိမိတို့ဘဝမှာရပ်တည်နေရတဲ့ပြောရင်တော့မိမိရဲ့အသက်ဘဝကြောင်းကကိုယ်နဲ့ဆွေးနွေးတော်မျိုးဆက်အလူရှင်ကဓမ္မတွေနဲ့
ဆက်ဆံနေတယ်ဒါကိုပဲဧဝုဒ္ဓဒတ္တဓမ္မတို့ပဝစီတာဗိနာတို့မှာဘုရားရှင်ကယဟန်ဒီဦးဇင်းဒီကိုရင်ဒီဘုန်းကြီးဒီဆရာတော်ဒီဘွဲဒီဂုံဒီထဲပေါ်တဲ့သူစတော်ဒေါက်တာဒီထဲလိုက်လို့အာမောကချုပ်ဒီအာမောကချုပ်ဒီဓမ္မဂတိကာဒီထဲပေါ်နိုင်ငံတော်ဘုံဆောင်ဒီနိုင်ငံတော်သံဃာမဟာနာယကဒီထပ်ထဲလိုက်လို့နိုင်ငံတော်သံဃာမဟာနာယကဥပဋ္ဌာဒီလိုယာလူကြီးတွေရဘောမျိုးစုံရပြီးမာနာကြီးမှာဆိုလို့ဘုရားရှင်ကပရပတိပတ္တာမေဇီဝိကာတိပဝစီဒေနာအဘိနံပစ္စဝကိတ္တမေငါဤဇီဝိကာတဘူဝံကြောင့်သည်ပရပတိပတ္တာအားနဲ့ဘာမှဆွေးနွေးတော်မျိုးမဆက်တဲ့တစိတကာဓမ္မတွေလူလန်းထောက်ပံ့နေတဲ့ပစ္စည်းလေးပါဖြင့်အားရဲ့တဘူဝံကြောင့်ဟာယက်တည်မရပါလားလို့နေတိုင်းအမြဲတမ်းရှင်းရှင်းလုံးသွင်းရမယ်အဲ့လိုစနေလုံးသွင်းလို့ရှိရင်ခေါင်းကဂုံလေးကူလေးတွေတရားကြည့်ကြောက်မာမနာမကြည့်တော့အာဟာသူများပေးတာကဏ္ဍတွေနဲ့စားတော့နေရတဲ့ဘဝပဲအဲ့ဒီလိုသိပြီးတော့မာမနာတွေမထောင်ပါတော့ပဲနဲ့ကိုကြိုးစားတဲ့သိက္ခာ၃ပါးဒီသီလသိက္ခာဒီစိတ်ဓာတ်သိက္ခာအဓိပညာသိက္ခာဆိုတဲ့သိက္ခာ၃ပါးကိုကြိုးစားလိုက်တော့ကိုယ့်ရဲ့ပါရမီဓာတ်ကကြိုးစားမှုအားနေလို့ဆိုတာအတိုင်းအတာအနေနဲ့ပြည့်စုံသွားပါပါပဲအဲ့တော့ဒီနံပါတ်ပြောလိုတာကတော့မိမိတို့ကိုယ်ရင်ဝတ္ထုကတွေကယဟန်ခံတို့ကတဲ့ကူကဥပ္ပစေဆရာကြီးသုမဩဝါဒပေးလိုက်တဲ့အတိုင်းပါတာတိကိနာတာမာတိထာကြီးညိုပဲဆောင်တဲ့ကာယကံဝစီကံမနောကံကြီးညိုအောင်နေထိုင်ပေးကြပါကြီးညိုအောင်နေထိုင်ပေးမှတရားဓမ္မတွေကလည်းဒီတဲ့သူကြီးထောက်ကလူဒန်းကြတယ်ဒီတဲ့သူကြီးထောက်ကလူဒန်းပေးတဲ့အခါကျမှဒီတဲ့သူကြီးယေစီတည်တန်းပြီးတော့ပါမောက္ခကျုံးတဲ့တကွာအဲ့ဒါပါမောက္ခကြီးတတိကကြီးဆရာသမားတွေကလည်းတင်ပြပေးနိုင်အဲ့ဒီသူကျောင်းသားကျောင်းသူတွေလည်းချမ်းချမ်းသာသာမပြေမပန်းစာရေးကိုရေးချပါရေးအတွက်ကြိုးစားပြီးတော့သင်ကြားနိုင်သွားမှာပါပဲအဲ့တော့ဒီနံပါတ်အာတာတိကိနာအမတိထာဆိုတာကခဏခဏကြားနေပြီးမဲ့ဘာတိဘာသာနေတတ်ကြပါလေဒါပေမဲ့ဓမ္မတို့မှာလာတဲ့ပရပတိပါဒာမေဇီဝိကာတိပပစီတိနာအဘိညာပစ္စဝကိတဗံဆိုတဲ့ဓမ္မတို့အဘိညာပပစီတာတို့နဲ့တွဲပြီးတော့နှလုံးသွင်းဆင်ခြင်လိုက်ရင်အဲ့ဒါမိမိရဲ့အတ္တဘုရားကြောင့်မိမိရဲ့ဘဝရပ်တည်မှုဟာဆွေတော်မျိုးမဆက်တရားဓမ္မတွေရဲ့အကျဉ်းစုတမ်းမှုပစ္စည်းလေးပါးနဲ့အသက်ဆက်နေရတယ်ဘဝရပ်တည်နေရတယ်ဆိုတော့အဲ့ဒါမာမနာမကြီးပဲနဲ့အမြဲတမ်းပဲကြိုးစားဖြစ်သွားတယ်ကြိုးစားဖြစ်အောင်နေဖြစ်သွားတယ်ကြီးညိုဆောင်သောကာယကံဝစီကံမနောကံဆိုတဲ့နေရာမှာလေအလူစေတနာဓမ္မတခြားပြေပါဝိရဒတိကြီးညိုအောင်နေရမှာမဟုတ်ကိုယ်ကိုယ်တိုင်လည်းကိုယ့်ရဲ့အနေအထိုင်ကိုပြောဆိုနေတဲ့ကာယကံဝစီကံကိုကြံစီနေတဲ့မနောကံကိုယ်လည်းပဲကြီးညိုအောင်နေထိုင်ရမှာပါပဲသူများကြီးညိုအောင်ဟန်ဆောင်ပါဆောင်လေးနေုံနဲ့မလုံတော့ဟန်ဆောင်ပါဆောင်နေတဲ့ဆိုတာကမူရပါရပါပဲအဲ့တော့မူရပါရဟန်ဆောင်ပါဆောင်သူများကြီးညိုုံလေးအပေါ်ယံကြီးညိုုံလေးနဲ့နေရမယ်လို့ဘုရားရှင်ကဆိုလိုတာမဟုတ်ပါဘူးကာယကရှင်ကိုယ်တိုင်ကကိုယ့်ဘဝကိုတန်ဖိုးထားပြီးတော့ကိုယ်တိုင်ကကြီးညိုအောင်လို့နေရထိုင်ရပြောရဆိုရကျင့်ကြံရမှာပါပဲကိုယ်တိုင်ကိုကြီးညိုအောင်နေထိုင်ပြီးဆိုမှ
တော့ပေါင်းဝင်ခြင်းကပုဂ္ဂိုလ်တွေလည်းပဲကြည်ညိုမှုဖြစ်သွားတော့မှာပါပဲအဲ့တော့ဒါကတစ်နံပါတ်လွယ်ပါပဲပါဠိကိနသမာဓိထားလို့ဥပ္ပစ္စေဆရာကြီးဆုံးမတဲ့အတိုင်းကြည်ညိုဝယ်ဖြစ်အောင်ကိုယ်ကိုယ်လည်းကြည်ညိုအောင်နေထိုင်ပြီးတော့စာပေပရိယတ်ကျူးစာဖို့ပါပဲနှစ်နံပါတ်ရှင်ပြတို့ဘာမောခကျုပ်တပည့်တော်ဒီလာပြည့်တဲ့ခါတုန်းကဒီလိုလူကြောင့်လူကြောင့်တိုက်ဆွေတော်ဘုရားဝဲမှာတစ်နှစ်လာရောက်ပြီးတော့တရားဟောကြားပြီးတယ်။ရဟန်းမကြီးတော်ရှုကြီးရဲ့ပြင်ပချက်ပေါ့လေ။အဲဒီလိုလာပြီးတော့တရားဟောတော့ရှင်းပိုင်းတော့ဗုဒ္ဓနုတ္တိဘာဝနာပွားများရယူဘုရားဝဲဆိုတော့ဘုရားနဲ့ဆိုင်ရာဟောပြီးသွားပါတယ်။နောက်ပိုင်းမှာတော့ဗုဒ္ဓနုတ္တိဘာဝနာအပြင်ဝိပဿနာအလုပ်ကိုပါအားထုတ်ကြဖို့တရားထိုင်ခိုင်းရင်တရားအလုပ်အားထုတ်ဖို့ပါဟောပြသွားပါတယ်။အဲ့တော့ဘုရားပဲကျင်းပတဲ့နေရာကဒီကူတရားရှိတာပရိသောဒဂါမိနီဗိမာန်ဓမ္မဗိမာန်တော်ကြီးဆိုတော့ဒုတိယအနေနဲ့ဟောပါဒပေးစင်တာကတော့ဘုရားရှင်ပြိဋိဘံသန္တာနီလဲလျောင်းနေပါပြီ။ထိုင်တော့မထိုင်နိုင်တော့ပါဘူး။လဲလျောင်းနေပြီမဲ့ဝမ်းလောကကြောင့်အလုံးအားအင်းကြီးရုပ်ပြီးတော့ပေမန်းနေပြီမဲ့ဘုရားရှင်ဟာအပြမခံပြီးတော့ဝိရိယတတ္တဝါတွေအကျိုးတရားရည်အေးတွေအများကြီးကိုပဲတိုက်ကျွေးခဲ့ပါတယ်။ကျောင်းမကြီးကောင်းလို့တိုက်ကျွေးတာထားလိုက်တော့ကျောင်းမကြီးမကောင်းတော့ပါဘူး။မကောင်းတော့ပြီမဲ့ကစုံလာပြီးညနေချမ်းညင်ဦးရန်ညင်လေရန်ထောက်လျှောက်မထားတော့လေပြောင်းခြင်းဖြင့်လေပြောင်းနေရတဲ့အဲ့ဒါအင်းရဲ့ဥယျာဉ်တွင်ကဘယ်ညောင်ဆောင်ပေါ်မှာလေပြောင်းရင်တရားကြီးအေးတိုက်ကျွေးရတယ်။တိုက်ကျွေးပြီးနောက်ဆုံးစကားပြောပြီးတော့အဲ့ဒါသံဃာဘတ်ဝင်စားစတုဒ္ဒဇံသမာဘတ်အပြီးမှာတော့ပရိနိဗ္ဗာန်ဆံသွားပါတယ်။နောက်ဆုံးပြောခဲ့တဲ့စကားကအာလုံးရှင်ပြလို့ဒီပိသာယာပိသာပါပဲ။အနာဂါမိဘေကဝေအာမန္တယာမိဝောဒါကတော့သတုပါဒဖြစ်အောင်ခြေသားလူမဘုရားနောက်ဆုံးစကားမှာချခဲ့တယ်။ရှိကစကားခန္ဓာလူရင်းမဟုတ်ပါဘူး။လူရင်းကဝေယဓမ္မသင်္ခါရအပမတိနာသမာဓိထာဒီစကားပါပဲခုလည်းပဲဒုတိယအနေနဲ့ဩဝါဒပေးတာကဩဝါဒပေးချင်တာကတပည့်တော်တို့ဩဝါဒမဟုတ်ပါဘူးဘုရားရှင်ရဲ့ဩဝါဒပြန်လည်ပြီးတော့ထောက်တင်ချပြီးမှာပါပဲခေါဏနာပါဠိကိနာနာမတိထာပါဠိကိနာနာမတိတုဆိုတာလေဘုရားရှင်ရဲ့အဲ့ဒါဩဝါဒပါပဲပြန်လည်ပြီးတော့ထောက်တင်ချပြီးရုံသက်ပါအဲ့တော့ဒုတိယအနေနဲ့ပြောလို့တဲ့ဓမ္မတိထာကြတော့ဝေယဓမ္မသင်္ခါရသင်္ခါရပြုပြင်အတ္တမြယုံနာဓမ္မသင်္ခါရသစီတမေအာရုံလို့ဒီဝေယဓမ္မချုပ်ဆုံးပျက်စီးခြင်းတွေရှိကြကုန်၏ဒါကတတိတော်တို့အရာကောက်တဲ့အခါအပျက်စီးတွေအဖြစ်ပြက်တွေရှုမှတ်တာဆိုတော့ဉာဏ်ပါပဲဉာဏ်ပါလည်းပဲလူလူတွေကဝိပဿနာဉာဏ်ပါပဲအဲဒီဝိပဿနာဉာဏ်အခြေခံပြီးတော့အပမတိနာသမာဓိထာအပမတိထာမဂိမလျော့မဘောပစသောတတိတရားဖြင့်ခုနကတိုင်းပါပဲဒီဝိရာဒိဋ္ဌံအဓိတိလာအဓိစေတအဓိပညာဟုဆိုပါသောသိက္ခာသုံးပါးကိုသမာဓိထပြည့်စုံအောင်နေကြပြည့်စုံအောင်ကြိုးစားပြီးအားထုတ်ကြဒါဘုရားရှင်နောက်ဆုံးပစ္စည်းမဝါစာနောက်ဆုံးစကားအနေနဲ့မှာချခဲ့တာပါပဲအဲ့တော့ရှေ့မှာ
ပါဠိကိနာတမ္မာဒိဋ္ဌာဆိုတာကတသာနာလုံးနဲ့ဆိုင်တဲ့အစုံအမဩဝါဒဖြစ်လို့အရေးပါအရာရောက်တယ်လို့အပမဒိနာတမ္မာဒိဋ္ဌာဆိုတာလည်းပဲပရိနိဗ္ဗာန်ဆန္ဒနီးကိုလုံးမာနီးမိဘတွေကအရေးကြီးတဲ့စကားတွေသာသမီတွေကိုပါတယ်လို့သာသနာအတွက်ယဟန်တော်တွေအဖို့အရေးကြီးတဲ့စကားဘုရားရှင်အပမဒိနာတမ္မာဒိဋ္ဌာမှာပြလိုက်တာပါပဲကရုဏာတင်ထားတဲ့အတိုင်းပဲ55ပါဘုရားရှင်ဟောကြားခဲ့တဲ့ဝိနည်းသုဒ္ဓမိဓမ္မာနိကေ9ရက်ဣတိကသုံးပုံတစ်ပကနာရှင်သော4တောင်ဟာဒီအပမာဒလို့ခေါ်တဲ့တတိထဲမှာအကုန်လုံးအကျိုးဝင်သွားတယ်။ဒါပေမဲ့ရှေ့မှာဝိရဓမ္မသင်္ခါရလို့ဘုရားကထည့်ထားတဲ့အတွက်တတိနဲ့အမြဲတမ်းနေတဲ့ဆိုပေမဲ့ဝိပဿနာလည်းပဲမိမိတို့အတိုင်းတာအနေနဲ့ဆင်ခြင်တဲ့နှလုံးသွင်းတဲ့ရှုမှတ်တဲ့ဆိုတာသိကြရပါတယ်။အဲလိုဆိုတော့ပရိနိဗ္ဗာန်ဆန္ဒနီးနောက်ဆုံးစကားမှာဝေယဓမ္မသင်္ခါရကဝိပဿနာဉာဏ်အပမဒိနာတမ္မာဒိဋ္ဌာကတတိအရာယမဉာဏ်တတိနဲ့နေထိုင်မယ်ဆိုရင်လည်းပဲဘဝဟာပြည့်စုံသွားတော့ပါပဲအပမဒိနာအရာတတိကအမြဲမပြတ်ဘူးပဲခုလိုထိုင်နေနဲ့ထိုင်နေတဲ့တတိပြောနေလည်းပြောနေတဲ့တတိနားထောင်နေလည်းနားထောင်နေတဲ့တတိပြီးလို့ထားသွားရင်လည်းသွားရင်သွားတဲ့တတိရေတောက်လည်းတောက်တဲ့တတိစသည်ဖြင့်သာမစိယကထာမှာလာတဲ့အတိုင်းလှုပ်ရှားမှုဟူသမျှတတိပါနေရတတိကပ်ပြီးတော့လုပ်နေရတရားထိုင်မှတရားမှမှတတိလိုအပ်တာမဟုတ်အမြဲတမ်းကိုပဲဒီတတိကပါနေရဒါလိုလဲတက္ကရာဆရာကြီးကတတိကိုစားတဲ့ဥပမာပြီးသွားတာပဲဆိုရင်ဒီပုံပြတဲ့အခါပေါ်နေရင်အရသာကမစုံဘူးပေါ့စားလေးနဲ့ပါပါထည့်လိုက်မှအရသာကစုံသွားတယ်လို့အဲဒါစားဟာနေရာတိုင်းပါတယ်လို့တတိဟာလည်းပဲနေရာတိုင်းပါပြီးတော့ကြိုးစားအထောက်နေထိုင်မယ်ဆိုရင်တိုးတက်သွားမှာပါပဲခေါင်းကပြောလိုက်တဲ့အတိုင်းထိုင်တတိသွားတတိလာတတိစားတတိတွေမကပညာသင်ယူတဲ့အခါမှာလည်းတာမတတိကပါနေရခေါင်းကပဲဘာသာရပဲမေးရှာဘယ်လောက်သင်ပြီးပြီဘယ်လောက်ပြီးပါပြီဘယ်လောက်ကြံသေးတယ်ဘယ်လိုဆက်နေရမယ်ကိုသိနေတဲ့ပညာရမှာလည်းပဲတေနတတိကပါနေရအဲဆရာဒီပါမောက္ခဒီကတိကဒီဆိုရင်ကိုပူချနေတဲ့အခါပူချတတိနဲ့သိနေရသင်္ကန်းစာဘယ်လောက်ပြီးပါပြီဘာကြံသေးတယ်ဘာဒီပူချရအောင်ပဲခုဘာဒီပူချနေတယ်ဆိုပြီးတော့တတိကဘယ်နေရာနေနေဘာပဲလုပ်အမြဲတမ်းကိုပဲကပ်ပြီးပါနေရအဲ့ဒီလိုဆိုရင်မိမိလုပ်တဲ့အလုပ်ကအောင်မြင်သွားတာပါပဲထိရောက်သွားတာပါပဲအဲ့တော့ပြန်ချုပ်လိုက်ရင်ဒီပါဠိကိနာတမ္မာဒိဋ္ဌာကြည်ညိုဝဲဆောင်တဲ့ကာယကံဝစီကံမနောကံတို့မျိုးဖြင့်သိက္ခာ၃ပါးကိုပြည့်စုံအောင်နေထိုင်ပြီးကြပါနေ့ဝေယဓမ္မသင်္ခါရအပမဒိနာတမ္မာဒိဋ္ဌာချုပ်လိုက်ရင်တော့ပါဠိကိနာတမ္မာဒိဋ္ဌာနဲ့အပမဒိနာတမ္မာဒိဋ္ဌာအစုံမလုံးပဲပြောရင်တော့တမ္မာဒိဋ္ဌာဩဝါဒလို့ပြောရင်လည်းရပါတယ်တပည့်တော်ဩဝါဒမဟုတ်ပါဘူးဘုရားရှင်ရဲ့တမ္မာဒိဋ္ဌာဩဝါဒနှစ်မျိုးဆိုရင်တသာနာလို့မိမိတို့တဘဝလုံးပြည့်စုံသွားတာပါပဲအဲဒီမဲ့ခဏခဏကြားနေတော့လေကြားပါများတော့သိပြီးတော့အဲ့ဒါအလေးမထားတော့ဘူးပေါ့လေအလေးမထားတော့ဘူးဆိုတော့ကြားပြီးမဲ့ကြားတာမှတ်တာတော့ပဲသဘောထားလိုက်တော့လေအဲဒီစားလေးလေးနဲ့ဒီတမ္မာဒိဋ္ဌာနှစ်မျိုးရဲ့အဓိပ္ပာယ်စဉ်းစားလိုက်မှဩတက္ကရာဆ
ဆရာကြီးဖွင့်တဲ့အတိုင်းဘာသာတိကိနတမ္မာဒိဋ္ဌဆိုတာသာသနာလုံးနဲ့ကိုဆိုင်တဲ့အဆုံးအမဩဝါဒပါလားဝေယဓမ္မသင်္ခါရအပ္ပမဒိဋ္ဌတမ္မာဒိဋ္ဌဆိုတာလေဘုရားရှင်45ပါးဟောကြားခဲ့တဲ့အဆုံးအမဩဝါဒတွေရဲ့အနှစ်ချုပ်ကြီးပါလားဒီလိုသိလိုက်တော့အလုံးတန်ဖိုးကြီးတဲ့တမ္မာဒိဋ္ဌနှစ်ခုဆိုတာသိပြီးတော့အဲဒီတမ္မာဒိဋ္ဌနှစ်ခုအတိုင်းနေထိုင်သွားမယ်ဆိုရင်မိမိတို့လုပ်ငန်းတွေလည်းအောင်မြင်တယ်မိမိဘဝလည်းအစဉ်တန်းတနေ့နဲ့တနေ့တလနဲ့တလတနေ့နဲ့တနေ့မြင့်တဲ့မြင့်သွားမှာပါပဲအဲတော့နှစ်မျိုးပြီးပြီပေါ့လေနောက်ဆုံးတစ်မျိုးပြောပါတော့မယ်နောက်ဆုံးတစ်မျိုးကတက္ကသိုလ်လေးရဲ့လမ်းဆုံးဒီကုန်းချုပ်က PhD ဘွဲ့ဒေါက်တာဘွဲ့ပါပဲဒေါက်တာဘွဲ့ရသွားပြီဆိုရင်တော့ကိုတက္ကသိုလ်တွေမှာပါမောက္ခတွေကတိခါတွေအနေနဲ့အဲ့ဒါသင်တန်းမှုရှာလို့ရဒီတဲ့ပို့ပြီးတော့အစသာရပြည့်စုံရင်လည်းဆိုရင်လည်းကိုဟာကိုတက္ကသိုလ်ထောင်ပြီးတော့ကိုဟာကိုပါမောက္ခကျုပ်ခံလို့ရသွားပါပြီအဲ့ဒီလို PhD ဘွဲ့ရရပြီးသွားပြီဆိုရင်ဒီတန်းတန်းကြီးမွေးမနေကြနဲ့ပေါ့လေဟိုစာပြတာကိုလည်းဟိုပြပါစာလေးပြနေုံလေးနဲ့မွေးမနေနဲ့ပေါ့လေရှေ့ဆက်ပြီးတော့သူတေသနာပုံစံမျိုးဆက်လက်ပြီးတော့လေ့လာနေရတပည့်တော်တို့သင်စားတာပြောရင်သုရဓမ္မစရိယဘွဲရပြီးတော့လည်းရပ်မနေရစာလေးချနေုံနဲ့လည်းမပြီးဘူးပေါ့အဲဒီဝနာဘွဲရပြီးစာလေးချနေုံနဲ့လည်းမပြီးဘူးပေါ့နောက်ဆုံးဒီပြည်ကပုံပြီးတာဘွဲကြီးရပြီးလို့စာလေးချနေုံတော့လည်းမလုံတော့ပါဘူးသူဒေသနာပုံစံမျိုးဘုရားဟောကြားတဲ့ဒေသနာတော်လေးပါဠိဒေသနာဒီဃာလေးဒီတက်တတ်နိုင်လေတက္ကသဘာသာအင်္ဂလိပ်ဘာသာဟင်ဒီဘာသာစတဲ့ဘာသာန္တရတွေပါဆက်လေးလာပြီးတော့သူဒေသနာပြုနေရမှာပါပဲအဲဒီလိုဆိုရင်အမြဲတမ်းပဲရှင်သန်နေပါပါပဲရပ်မသွားတော့ဘူးပေါ့ဆက်ပြီးမလေးလာဘူးဆိုရင်တော့ဟောငါပြည့်ချစ်ဒီဘောရပြီပဲဒေါက်တာဘောကြီးရပြီပဲဟိုဟာတရားလက်မှတ်ထိုးတဲ့ကဥစားရေးတဲ့ကဒေါက်တာဘသူတော်ဘာလို့ထိုးလို့ရပြီပဲဒီတော့လေးလမ်းဆုံးနေရင်တော့သိပြီးပြောတော့အောင်အကျိုးမများပါဘူးအကျိုးမရှိပါဘူးအမြဲတမ်းကိုပဲPhD ဘွဲ့ရဖို့လေ့လာသူတေသနာပြုနေတယ်လို့ PhD ဘွဲ့ဒေါက်တာဘွဲ့ရပြီးတော့လည်းဆက်ပြီးတော့လေ့လာနေရပါမယ်သူတေသနာလုပ်နေရပါမယ်ဒီပြည့်တဲ့သူကပုဂ္ဂိုလ်ကြီးလုပ်တာမလုပ်တာတော့ဘာမှမပြောလို့ဘူးပေါ့လေစောစောပိုင်းကဒီတဲ့သူကဆရာကြီးအပါ20လောက်နဲ့အနာပါဒနာပါပြောတော့စကိုင်းကနေဒီလာပြီးတော့စာပြနေတဲ့ဒေါက်တာပုဂ္ဂိကပြောတယ်ဒီလိုလိုဒီလိုတက်တဲ့သူတွေမှာတော့ဒီလိုဆရာတော်ကြီးကတရားတက်တဲ့သူတွေကတမ္မာပြဋ္ဌာန်းတာအပြင်ပါဠိဒေသနာဒီဃာလေးဝိသုဒ္ဓိမဲ့မိလနာပညာချမ်းတွေကိုလည်းပဲမိကယ်တွေကိုလည်းပဲလေ့လာဖို့ဒီနံကိုထည့်ပေးထားတယ်ဗျာဒီလိုလျှောက်သွားတယ်ဒါဟာအလုံးကောင်းတဲ့လမ်းညွှန်မှုပါပဲဘာဖြစ်လို့ကောင်းလဲဆိုတော့ပါဠိဒေသနာဒီဃာတွေကအလုံးကိုခြေပြန့်တာပေါ့လေပြန်လေသမုဒ္ဒရာကြီးလိုပဲခြေပြန့်တယ်လို့ပြန်လေသမုဒ္ဒရာကြီးတဲ့တောင်မှနဲ့ဆိုင်ပါသေးတယ်အဲ့တော့လေ့လာလို့မကုန်နိုင်ဘူးမဆုံးနိုင်ဘူးဆက်ပြီးကလေ့လာနေရင်သူတေသနာပြုနေရင်လေ့လာရင်သူတေသနာပြုရင်တွေ့တဲ့အချက်အလက်တွေကကိုယ်မှာပိဋကစာပေနဲ့ပတ်သက်တဲ့အသိဉာဏ်တွေပိဋကဘုဒ္ဓတွေပိဋကနဲ့ဆက်တဲ့ပိဋိပါမောဇ္ဇတွေတပွားပွားဖြစ်ပွားလာရအဲ့ဒီလိုဖြစ်ပွားလာတဲ့အခါဒီအချက်လက်တွေသိတော့ဟောဒီအချက်လက်တွေသိအောင်သင်ပေးတဲ့ဆရာသမားတွေကိုလည်းကျေးဇူးတင်ရဟောဆရာသမားတွေဒီစနစ်ပေးထားလို့
ဆရာသမားတွေရဲ့နိစ္စနဲ့ငါလေးလာလို့ဒီပိဋကတော်ကဒီအချက်လက်တွေသိရပါလားဆရာသမားတွေရဲ့ကျေးဇူးကိုလည်းသိရနောက်တစ်ခါဆရာသမားတွေထံတင်ယူတဲ့အခါခုထိလည်းပါမှာပေါ့လေအဲ့ဒါနေထိုင်ရေးအတွက်ပရပฏิပါဒဇီဝိကပိတိပါဝစီဒေနာပိဏပစ္စောဝခိတပါဆိုတဲ့အတိုင်းကိုယ်နဲ့ဆွေမျိုးတော်မျိုးပါဆက်ရဟန်းတကာယဟန်ပါလိပစ္စည်းလေးပါးတကာဓမ္မလိကျောင်းတကာကျောင်းမလိအခုဆိုရင်ဓမ္မယုံတကာဓမ္မလိတက္ကသိုလ်တကာဓမ္မလိသူတို့ထောက်ပံ့ထားလို့စာဝတ်နေရေးသူတို့လူဒန်းထားလို့အားဒါပြီးသူတို့လူဒန်းထားတဲ့စာဝတ်နေရေးနဲ့ရပ်တည်ပြီးတော့ဒီချက်လက်တွေသိရပါလားဆိုပြီးတော့ကိုယ်လူဒန်းထောက်ပံ့နေတဲ့အလူရှင်တွေကိုလည်းမေတ္တာပို့ဖြစ်တယ်အဲ့လိုဆိုတော့ကိုယ်လည်းပိဋိပါမောဇ္ဇဖြစ်ကိုယ်ကိုပညာသင်ပေးတဲ့ဆရာသမားတွေကိုလည်းပဲတတိယအမှတ်ရကျေးဇူးတရားအောက်ပြီးကိုယ်ကိုထောက်ပံ့နေတဲ့အလူရှင်တွေကိုလည်းပဲမေတ္တာပို့ဖြစ်သွားတယ်ဆိုတော့ဆက်ပြီးလေ့လာနေရင်သုတေသနပြုနေရင်ကိုယ်လည်းအကျိုးရှိကိုယ်ဆရာတွေလည်းဂုဏ်တဲ့ကိုယ်ပစ္စည်းလေးပါထောက်ပံ့တဲ့တရားဓမ္မတွေလည်းမေတ္တာပို့ခံရတော့ဘေးရန်တွေခင်းတယ်ကိုယ်ကဆက်မလေ့လာတော့ဘူးဆိုရင်အချက်လက်တွေမတွေ့တော့ခုနကပြောတဲ့ပိဋိပါမောဇ္ဇတွေလည်းမဖြစ်ဆရာသမားတွေရဲ့ဓမ္မလည်းမသိတရားဓမ္မတွေကိုလည်းမေတ္တာမပို့ဖြစ်တော့အဲ့လိုပြောလို့လာကပိဋိချတိဘွဲရလို့ဒေါက်တာဖြစ်ပြီးတဲ့နောက်ဘာမောက္ခဖြစ်ပြီးတဲ့နောက်ဘာမောက္ခကျုပ်ဖြစ်ပြီးတဲ့နောက်အဘိဓမ္မာဘွယ်ကြီးတွေရပြီးတဲ့နောက်တိပိဋကတရားပုဂ္ဂိုလ်ဘွယ်ကြီးတွေရပြီးတဲ့နောက်မှာလည်းပဲဆက်ပြီးလေ့လာနေရပါပါပဲအဲဒီလိုလေ့လာနေရင်ခုနကအကျိုးတရားတွေရရှိပါပါ